Hello, မင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အမှုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်စကဲအနီရောင်လေးနဲ့သူမရဲ့လမ်းစရာပုံလေးကိုချပြလာတယ်ဆိုတော့ချယ်ရီတင်းရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ် အစိုးရချယ်ရီတင်းကတော့ချုံမြင်လာတဲ့အတန်ပါဝါလေးတွေနဲ့အတူပရိသတ်များကိုဆွဲဆောင်ထားပြီးတည်တည်ချင်းကောင်းများစွာကိုအကောင်းဆုံးဖြောပြနိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်များရဲ့အားပေးမှုကိုတခနဲ့ခိုင်မာပြည့်ဝရရရှိထားတဲ့အစိုးရကောင်းတယောက်ပဲဖြစ်ပါတယ်ခင်ဗျာအစိုးရချယ်ရီတင်းကတော့ယခုချိန်ကာလတွေမှာဆိုရင်တော့လိုက်စေးများရောင်ရင်ကြော်ညာရိုက်ကူးရင်အလားတက်ပုံများရိုက်ကူးရင်လည်းဘဝကိုအေးအေး
ဒီနေ့ကတော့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